အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့ဝက်နဲ့ရွက်လေးကိုပေါ့နော်တရက်သီးလေးပေါက်ပြီးတော့ချက်ပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုအားပေးကြပါအောင်နော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်เนาะကျမတို့စီထည့်ပါမယ်ရှင်ဟုတ်ကဲ့စီပူလာပြီဆိုရင်เนาะကျမကြက်သွန်အဖြူအနီးကြိတ်ထားတာထည့်ပါတယ်ရှင်ကျမဒီကြက်သွန်အဖြူအနီးက3ရက်စာလောက်ပေါ့เนาะကျမလှုပ်ထားတဲ့အတွက်ကြက်သွန်အဖြူနည်းနည်းလေးများပါတယ်ရှင်စီတက်တာ3ရက်စာလောက်ချက်တက်ထားမှာပါเนาะစနွင်းလေးထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးအနံ့လေးမှုရီရဲလာတဲ့အထိမှုပေးပါမယ်နော်အခုကျမအစိမ့်မှုတ်မသုံးတော့ပါဘူးနော်ငရုတ်သီးလေးတွေကိုငရုတ်သီးကိုကျမဒီငရုတ်ပွားပေါ့ငရုတ်အပူပေါ့နော်ငရုတ်အပူထောင်ကိုရေဆေးလိုက်တယ်ပြီးတော့ပြုတ်လိုက်တယ်ပြုတ်ပြီးတော့မှရေပြန်ဆေးပြီးတော့ကျမကြိတ်ပါတယ်ရှင်ကြိတ်ဆက်တဲ့ထည့်ပြီးကြိတ်ပါတယ်နော်အဲ့ဒါအခုငရုတ်အနှစ်လေးတွေပါအဲ့ဒီဟာကြိတ်ထားတဲ့ငရုတ်အနှစ်တွေပါနော်ပို့ပြီးတော့ဒီလိုမျိုးလှုပ်ရှားကြအမြင်ပို့ပြီးကျမ်းမိုင်နဲ့ညီညွတ်ပါတယ်เนาะအမှုတ်ထက်စားလို့ရှင်ပေါ့เนาะအဲ့ဒါကိုစီတက်ပေးပါမယ်ရှင်နာလေးတက်ပါမယ်เนาะငရုတ်အပူတောင်ကိုအဲ့လိုပြုတ်ပြီးတော့ကြိတ်ပြီးတော့စီတက်တဲ့အခါကျတော့ပို့ပြီးတော့လဲမှုေးတယ်အနှစ်လည်းများရတယ်ပေါ့ရှင်အစိမ်းအမှုတ်ထက်စားပေါ့เนาะအရသာအတွက်ကျမငပြားလေးထည့်ပါတယ်ရှင်ကျမအဲ့ငရုတ်နှစ်လောက်တဲ့ဗီဒီယိုလေးလည်းကျမတင်ပေးပါမယ်နော်ဟုတ်ကဲ့အချိုးမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့ကျမခတ်ထားပါမယ်နော်တအိုးစာပဲထားပါမယ်ရှင်ကျန်တဲ့ဟာတော့ကျမခတ်ထားပါမယ်ပြီးရင်တော့ရေခဲတစ်တာလည်းထည့်သိမ်းထားပါမယ်နော်ကိုချက်ချင်တဲ့အခါကျရင်အဲ့ဒီအနှစ်ကလေးထည့်ချက်လိုက်ညံတာပေါ့ရှင်ပြီးရင်တော့အရသာနယ်ထားတဲ့စားရဲ့အချိုမှုတ်ကဲစနွင်းရဲ့နယ်ထားတဲ့ဝက်နဲ့ရွက်တွေထည့်ပါရှင်ပြီးရင်တော့ထုံးစံအတိုင်းပေါ့နော်ကျမတို့ကြာလေးလုံးပေးပါမယ်ရှင်မဆလာထည့်ပါရှင်ပြီးရင်တော့မှုေပြီးတော့ကြာလေးပေါ့နော်ကျမတို့လုံးပေးရပါမယ်ဟုတ်ကဲ့အဲ့ဝက်နဲ့ရွက်ကိုကြာလေးလုံးပြီးမှကျမတို့တရက်သီးထည့်ပါမယ်နော်တရက်သီးလေးပေါက်ချက်တဲ့အခါကျတော့ဝက်နဲ့ရွက်ကနည်းနည်းလေးအီတယ်ရှင်အဲဆိုအစီလေးတွေလည်းပါတဲ့အတွက်ပေါ့နော်အဲ့တော့တရက်သီးလေးနဲ့ချက်တဲ့အခါကျတော့အီပြေပြီးတော့အရန်စားကောင်းပါလေရှင်ဟုတ်ကဲ့အခုဆိုရင်တော့ကျမတရက်သီးတွေထည့်လိုက်ပါရှင်တရက်သီးကိုပေါ့နော်အဲ့လိုလေး
မပေါက်နိုင်လို့ရှင်လည်းဈေးထဲမှာရောင်းပါတယ်ရှင်အဲ့လိုတရက်သီးလေးတွေဒီလိုမျိုးလှုပ်ထားတာလေးတွေပေါ့နော်ဝယ်လို့ရပါတယ်ရှင်ပြီးတော့တေချာလေးပေါ့နော်တရက်သီးရယ်ဝက်နှစ်ရက်လေးရယ်ကိုတမအောင်ပေါ့နော်တေချာလေးမှွေပေးရပါမယ်ကြလေးမှွေရပါမယ်နော်တရက်သီးရချင်းတဲ့အတွက်ကြောင့်ဝက်သားစားရတာမအီတော့ဘူးရှင်ပြီးတော့စောစောကကျွန်မငရုတ်သီးကြိတ်ထားတဲ့ရေကျင်းထားတဲ့အရေတွေထည့်ပါတယ်နော်ရေလေးနည်းနည်းများများထည့်ပါမယ်ရှင်။ဒါဆိုဝက်နှစ်ရွက်ကိုနူးအောင်လို့ပေါ့နော်။15မိနစ်20လောက်ကြာရင်အိုးလေးပြန်ဖွင့်ပြီးတော့ကျမတို့ဟိုဘက်ဒီဘက်လှန်ပေးရပါမယ်နော်။အဲ့လိုလေးနဲ့ပဲအဖုံးလေးအုပ်လိုက်ဖွင့်လိုက်နေပဲပေါ့နော်။ကျမတို့မှွေပြီးတော့ရေခမ်းတဲ့အထိတည်ပေးရပါမယ်ရှင်။အရသာမြည်ကြည့်ပါမယ်နော်အရသာနည်းနည်းလိုတဲ့အတွက်ကျွန်မငပြားကြီးထည့်ပါတယ်ရှင်အဲဆိုတရက်သီးလေးကနည်းနည်းချင်းတဲ့အတွက်ပေါ့နော်စားမထည့်တော့ပါဘူးရှင်ငပြားကြီးလေးထည့်ပါတယ်ဒီချာလေးနှံ့မှွေပါမယ်နော်အရသာပြန်မြည်ကြည့်ပါမယ်နော်ပြီးရင်တော့အဲ့လိုလေးအုပ်ပြီးတော့တည်ပေးရပါမယ်အုပ်လိုက်ဖွင့်လိုက်နဲ့လှန်ပေးပါနော်တချို့ကြတော့လဲစီပြန်ကြိုက်တဲ့လူကစီပြန်ချပါရှင်ကျမကတော့အရေဆန်းစားရတာကိုကြိုက်တဲ့အတွက်ကျမစီကြံရေကြံလေးချပါမယ်နော်အခုနေထားလောက်ဆိုရင်တော့ကျမအကြိုက်ဖြစ်ပါပြီနော်ပကံတစ်ခုလည်းကျမပြောင်းထည့်ပါမယ်ရှင်အဲ့အရေးလေးစမ်းစားတော့ထမင်းကပူစားကောင်းပါလေရှင်ချင်းပြုံးလေးနဲ့ပေါ့နော်ဒီရာဒီနဲ့လည်းလိုက်ဖက်ပါတယ်ဝက်သားကလည်းစားခြင်းနဲ့သွေးတိုးမှလည်းဆိုးတဲ့အခါကျဒီလိုမျိုးလေးချက်စားလို့ရှိရင်တော့သွေးမတိုးနိုင်ပါဘူးเนาะဘာလို့အချင်းလေးလည်းပါတဲ့အတွက်ပေါ့ဒီရာဒီနဲ့အရန်လိုက်ဖက်ပါတယ်ရှင်ဟုတ်ကဲ့အခုဆိုရင်တော့ရတာကောင်းမွန်နဲ့ထမင်းစားလို့လည်းမိန်နဲ့ဝက်နဲ့ရွက်တရက်သီးပေါက်ချက်တဲ့ဟင်းလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်